ဖအံမြို့ကနားလန်းစီမံကိန်းအဆိုပြုလွှာနဲ့မြေပြင်လုံးဆောင်မှုကွဲလွဲနေတဲ့ဆိုတဲ့ဝေဖန်ချက်တွေနဲ့ပတ်သက်ပြီးစီမံကိန်းအကောင့်ထဲပေါ်ဆောင်နေတဲ့ UHM ကုမ္ပဏီကရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ကိုအာကာသတင်းပေးပို့ထားပါတယ်ရှင်။ကရင်ပြည်နယ်ဖအံမြို့ကနားလန်းတာယာလှပကြီးနဲ့လမ်းတိုးချခြင်းစီမံကိန်းမှာအဆိုရကိုအဆိုပြုထားတာနဲ့မြေပြင်တည်ဆောင်ရေးတွေကွဲလွဲနေတယ်လို့ဝေဖန်မှုတွေအပေါ်စီမံကိန်းအကောင့်ထဲပေါ်နေတဲ့ UHM ကုမ္ပဏီကရှင်းလင်းခဲ့တာပါ။ဒီစီမံကိန်းမှာကနလမတိဆောက်တဲ့အဆောက်အဦတွေရဲ့အမြင့်ဟာအဆိုပြုလွှာမှာဖော်ပြထားတာနဲ့အတူပဲပုံမြင့်နေတယ်လို့ပြောဆိုနေကြတာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးမြို့ကန်တချို့ကနိုင်ငံတော်သမ္မတနိုင်ငံတော်ရေးတာဝန်ခံပုဂ္ဂိုလ်နဲ့အဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်တို့ကိုတင်ပြတိုင်ကြားထားတယ်လို့သိရပါတယ်။တော်အဆိုပြုထဲကကျွန်တော်တစ်ထပ်အဆောက်အဦပဲဆောက်ပါမယ်ဆိုတဲ့စကားလုံးတစ်ခါမှမတုံ့လုံးတော့ကျွန်တော်နှစ်ထပ်ပဲအဆောက်အဦဆောက်ပါမယ်လို့ပဲကျွန်တော်တုံ့လုံးသားပါတယ်။ကျွန်တော်ဇွဲခွင့်ခံပါပြီးဟုတ်လားမျိုးပေါ်အောင်ချုပ်ရင်အားလုံးစီဗင်ကော်မတီမျိုးမီမျိုးပါသက်ဆိုင်ရာတည်င်းမီဒီယာအားလုံးကျွန်တော်တို့တက်ရောက်ပါတယ်ဒီဟာတွေအားလုံးကိုတည်င်းတည်းကျွန်တော်တို့ပေးထားပါတယ်မှတ်တမ်းဖြစ်တဲ့ဗီဒီယိုတွေမှတ်တမ်းတွေရှိပါတယ်အဲ့ဒီမှာကျွန်တော်ပြောရဲဆိုရဲတကားတွေထဲမှာတစ်ထက်အဆောက်အဦဆောက်ပါမယ်လို့ကျွန်တော်ဘက်ကပြောဆိုတုံ့လုံးထမှုများဆာရွက်ဆက်တမ်းမဟုတ်ရင်တော့မပါခဲ့ရင်အခုကျွန်တော်တိုက်ခိုက်နေတဲ့ဥစ္စာတွေကျွန်တော်ကျူးဆိုပါစီမံကိန်းနဲ့ပတ်သက်ပြီးပြည်내အစိုးရကကြီးကျက်ဆောင်ရွက်နေတယ်လို့ကရင်ပြည်နယ်စီမံကိန်းဗန္ဒာရေးနယ်စီပင်သာရေးဝန်ကြီးကဆိုပါတယ်တို့ဒေတာဖွင့်ပြဖို့အတွက်သူ့ပတ်စံနဲ့သူရင်းပြီးတော့တင်တာဝင်ပြန်ပြီးအောင်တဲ့ကုမ္ပဏီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့တော့ပြောသူဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်သူတို့ pressure ပေးမှုကျွန်တော်တို့မလဲအစီအစဉ်မရှိကျွန်တော်တို့ထုတ်ချင်တဲ့ပုံစံကိုကျွန်တော်တို့အဲ့တဲ့ခါမှာကောင်းအောင်ကျွန်တော်တို့ကြည့်ပြီးတော့ကျွန်တော်လက်ခံမှာဖြစ်ပါတယ်ဆက်ရစီမံကုမ္ပဏီပါတော့လည်းကောင်းပြည်နယ်စီမံပါတော့လည်းကောင်းကျွန်တော်တို့ဒီဆက်ရကုမ္ပဏီပါတော့ကျွန်တော်တို့တော့ကြည့်လို့ရတယ်ကြည့်ချက်တဲ့အခွင့်ဆိုတာကျွန်တော်အဲ့ဒီမှာကိုရှိပြီးသားအခွင့်ဆိုတော့ပေါ့နော်အရေးမြေဖြူလည်းပါတယ်ဆော်လိုကြီးလည်းပါတယ်နော်ကျန်တဲ့ဒီစီပင်အကုန်လုံးပေါ့ဒီတွေ့ချိုယူချန်တာဟိုတယ်ကိုစီပင်ပြပါပါအဲ့ဒါနဲ့ကျွန်တော်တို့ကအမြဲတမ်းကြည့်ချက်ရွှေရှမ်ကုမ္ပဏီအနေနဲ့ကနလန်တာယာလှပကြီးနဲ့လမ်းတိုးချက်ချင်းစီမံကိန်းကိုချက် 9.8 ဘီလီယံရင်းနှီးမြှုပ်နှံပြီး2019စက်တင်ဘာလကစတင်ဆောင်ရွက်ခဲ့တာပါစီမံကိန်းကို၄နှစ်အတွင်းအပြီးအကောင့်ထဲပေါ်သွားမှာဖြစ်ပြီး public လုပ်ငန်းပြီးစီးမှုအနေနဲ့90ရာခိုင်နှုန်းစီမံကိန်းတစ်ခုလုံးပြီးစီးမှုအနေနဲ့80ရာခိုင်နှုန်းပြီးစီးနေပါပြီတိုးချက်ကနားလန်းနဲ့ညာစီတဲ့နေရာကိုရှက်ပိုင်းအတွင်းပြည်내အစိုးရကိုလွှဲပြောင်းသွားမယ်လို့သိရပါတယ်ကျွန်တော်အကပါ